တော့ကြီးညမို့ဆိုကျွန်တော်အိမ်နေလိုက်တာကျွန်တော်တာကင်မှုတိုင်မှုကိုအဲ့တိုင်မှုအိမ်ကိုအဲ့ဒီတနက်နောက်သွားပြစ်တာအဲ့ဒါတော့မှပဲတိုင်မှုကမတိုင်ရဘူးဩမှောက်ကိုယူထားပြီးတော့ခြေလုံးနဲ့ကိုရိုက်တာခြေတလုံးနဲ့ဆိုပုတ်တော့ပုတ်အဲ့လိုတမအချက်60 80ဒီပါတော့ဆိုရိုက်တာမင်္ဂလာပါဒီနေ့တော့အာဒီတငန်းညီနောင် view ကနေပြီးတော့ serial လောက်လာတယ်စက်သွေးတက်ကညီလေးရယ် bee တက်ကညီလေးရယ်သူတို့နှစ်ယောက်ကိုကျွန်တော်ဗာမင်းလဲဆိုတော့တထဲမှာ season 3ကဒီအရာရှိဖြစ်ဖြစ်အရာရှိတွေနဲ့ပဏန်းတဲ့နဲ့အခြားအဆင့်တွေပေါင်းပြီးတော့လုပ်နေကြတဲ့အလုပ်တွေမောင်ကိုကိစ္စတွေကိုမင်းမြန်သွားမှာဖြစ်ပါတယ်ဗျာကဲအဲ့တော့ညီလေးတို့နှစ်ယောက်မင်္ဂလာပါမင်္ဂလာပါအဲ့တော့တထဲမှာနေတော့ဒီကြွက်ကိစ္စကြွက်ကိစ္စဆိုတာဒီတော့ပြီးပြီပါ။ဟုတ်ပြီ။နော်။ဒီကြွက်ကိစ္စလေးကြုံဘူးလား။အင်းကြုံဘူးပဲ။ကြုံဘူးလား။အငယ်ရအရင်စဖြေလိုက်။ကျွန်တော်ကြတော့အဲ့လိုကျွန်တော်တက်စုတက်ချက်ယူလို့ရပါဘူး။အဲ့လို။ဟိုသူများအဲ့ဂျူအာမှာရှိတဲ့ဝက်ပူရဲ့မိန်းမ။နေနေစုတက်ချက်ကြီးနာမည်ဘယ်လိုလဲ။ဟိုရှိတဲ့နာမည်တက်ချက်ကြီးစမ်းလွယ်။တက်ချက်ကြီးစမ်းလွယ်။ Okay ။အတက်ချက်ကြီးစမ်းလွယ်။ तू ကအဲ့လိုအဲ့ကောင်ကသူကတူသားစိုက်တိုင်းကြိုက်တာလေ။အဲ့တခုတော့ကြုံဘူးတယ်ကြုံဘူးတယ်အာသူ့ကိုတိဟိုအရာရှိသူပြရတော့တိလားအကုန်တိတယ်တိတော့လိုက်ဖမ်းတော့မမိဟာလိုက်ဖမ်းအဲ့တော့တိတိတယ်နော်တိတာကိုပရမသတိပေးတယ်အာဆမလုံးကိုသတိပေးတယ်အဲ့ဒါလည်းများဆက်လို့ဟာဆက်လို့ကြားတယ်အသူနေများပြီပါရောပြက်နာဖြစ်ကြအာမဟုတ်မဖြစ်ဘူးဗျာကိုတော့အဆင်ပြေတယ်ဘာကြောင့်လဲဆိုတော့ငေါ်စားလို့ရသူကပတ်ဆက်ပြီးနော်ဟာဟာပတ်ဆက်ထောက်ပတ်အဲ့ဆိုအခက်ခဲဖြစ်တဲ့ဒီစစ်တီမိသားစုတွေကိုနည်းနည်းအဆင်ပြေတဲ့သူကငွေကြီးနဲ့အဲ့လိုမြှူဆွဲပြီးတော့ညီလေးရောကျွန်တော်တို့ရှိမှာတော့ကျွန်တော်တက်ကတော့များတယ်တော်တော်များများရှိတယ်နောက်တက်ကဘာလို့များလဲဆိုတော့အခုတချို့ဆိုလို့ရှိရင်ဒီလူပြိုကိစ္စတွေပေါ့နော်လူပြိုကနေပြီးတော့အိမ်အောင်တဲ့ဘားတိုက်ကိုတွားပြီးတော့ဟိုဘယ်လိုပြောမလဲအခန်းကြော်တာတို့ဘာလို့အောင်ရှိတယ်အဲ့လိုမျိုးတွေကြုံမှုတယ်နောက်ပြီးတော့ဒီအိမ်အောင်တဲ့အချင်းချင်းကိုလည်းရှိတယ်ကြည့်ရတာအဲ့တည်းမှာမမတ်ရဆိုလို့ရှိရင်ဒီခုနလူပြိုကိစ္စပဲပထမဆုံးပြောရမယ်ဆိုရင်ကျွန်တော်တို့အရင်တော့ကတော့အဲ့ချိန်တော့ကျွန်တော်လည်းလူပြိုပဲအဲဒီတငယ်ချင်းမိတ်ဆွေတွေကစကားပြောကြတယ်ရောက်ပါငါလည်းအကောင်မလေးတော့ကြိုက်နေတယ်အဲအဲ့ဆိုင်မီတမိနေငါလည်းကြိုက်တယ်အဲ့တော့ကျွန်တော်ရေဘော့တစ်ပွားတယ်ပေါ့အဲရေဘော့တစ်ပွားဆိုတော့သူတို့ကလည်းစီနီယာနေစီနီယာနေခေါ်တဲ့အခါကျကျွန်တော်ကလည်းငင်းဆန်လို့လည်းမရဘူးကျွန်တော်တို့တော့ကလည်းအတော့တော်ဆိုးတယ်ဟိုဘယ်လိုပြောမလဲစီနီယာတယောက်ကိုနည်းနည်းလေးဒီတမမပြောရင်တော့ပဲဝိုင်းတမရပဲရှိတယ်လေအဲဒါကြောင့်ခေါ်ရင်လိုက်ဝါလိုက်တယ်လိုက်ပါတယ်ဆိုတော့အဲ့နေ့ကျမှဖြစ်ချင်တော့သူကလည်းဂရင်းဘောက်ကိုကြော်သွားတာဂရင်းဘောက်ကိုကြော်ပြီးအဲ့ကောင်မလေးနေတဲ့အခန်းထဲအဲရောက်ဘူးလေရောက်သွားတာပေါ့ကိုရောက်မှကိုကောင်မလေးရတယ်ချိန်ချက်ပြီးတော့မှပြီးတော့ဘာမှမသိပါဘူးထအော်ထဲလိုက်တယ်ထအော်တော့ကိုပါခွေးရပြပြရတယ်အဲ့အဲ့မှတစ်ခုနောက်ကအိမ်အောင်တဲ့ချင်းချင်းအိမ်အောင်တဲ့ချင်းချင်းဆိုလို့ချင်းခုနဟိုရဲကြော်သူပြောသလိုပဲတိနေတယ်တည့်ရသားနဲ့ဟိုသူ့ကိုဝိုင်းပြီးတော့စောင့်ဖမ်းတာစောင့်ဖမ်းတာလာနဲ့ချီပြီးတော့စောင့်ဖမ်းရတယ်။နောက်ကြတော့မှဒီဘယ်လိုပြောမလဲဆိုတော့တရက်အခလေးလေးတွေစော့နေတာ။ခလေးလေးတွေကနေပြီးလာပြောတာ။ဟိုဥဥဟိုမှာဟိုအန်ဒီအိမ်မော်ဘယ်ကဥလေးလည်းမသိဘူးတက်သွားဆိုတော့အဲကျွန်တော်ကလိုင်းအချက်တွေပါတွေခေါ်ပြီးတော့အကျွန်တော်ကအဲ့ချိန်တော့ဟိုဒူးအင်ချက်ပေါ့။လိုင်းအချက်ဒူးအင်ချက်ကျွန်တော်ဒီဘက်အခန်းပိတ်မှာပိတ်ထားတာ။အဲ့နဲ့ကျွန်တော်သွားကြည့်ရောအကြီးတော့ဟိုရောက်တော့လေဟိုမယူသေးစကားပေါ့နော်နှစ်ယောက်လုံးကဘာမှမရှိဘူးဟောနှစ်ယောက်လုံးဘာမှမရှိဘူးအဲ့မှာအကုန်လုံးတခါပဲချိုးဖြတ်ပြီးတော့ကျွန်တော်ဝင်ချသွားတော့ဘာမှမရှိဘူးအဲ့ဒီအချိန်ထိကိုကောင်မလေးရတယ်သူနဲ့သူနဲ့ဘာမှမလုပ်ဘူးဟိုကောင်ကလည်းဟဲ့ကျွန်တော်ဘာမှမလုပ်ဘူးဟဲ့ကောင်မလေးမှကြီးတော့လေဟိုဒီနားကြီးမှာရဲအဲ့ဘာမှမလုပ်ဘူးဟဲ့ဘာမှမလုပ်ဘူးဆိုဒါဘာလို့နေလဲဆိုတော့နှခမ်းဆူးနေပြီဟာအဲ့လိုမျိုးတွေပါနော်အမဟိုအဲ့လိုမျိုးတွေခိုင်းခဏတော့ကြုံပါလေကျွန်တော်တို့တက်မှာအများကြီးပဲအဲ့လိုကောင်တွေကိုစစ်တီတွေကိုမပါလို့လဲဆိုတော့အချုပ်တဲကိုထဲလိုက်တယ်၃ရက်လောက်ထဲပြီးရောက်လို့ရှိရင်သူတို့ကိုပြန်ထုတ်တယ်
ထုတ်ပြီးသွားလို့ရှိရင်ဟိုဝင်ခံဂရီလေးနဲ့အဲတက်ခွဲကိုပို့လိုက်တယ်တက်ရင်မှဖြစ်ရင်တက်ခွဲကိုပို့တယ်တက်ခွဲမှဖြစ်ရင်တက်ရင်ကိုပြန်ရောက်လာတယ်အဲကျွန်တော်တို့ကြတော့ဟိုတက်ခွဲကနှစ်ခွဲသုံးခွဲရှိတာဟုတ်ဒီတက်ရင်နဲ့မှမှခွဲတက်စွာရှိတယ်အဲပြီးလို့ရှိရင်ရေးတဝဲတဝဲမှကြတော့ခွဲနှစ်ရေးဟာခွဲသုံးကျွန်တော်အဲ့ဒီသုံးနေရာကိုလှည့်တာဒီစစ်တီတွေကအဲ့ဒါဟိုဘက်ကနာမည်ပြချင်းဒီဘက်ကိုလာဒီဘက်ကနာမည်ပြချင်းဟိုဘက်သွားအဲ့လိုဖြစ်ရတယ်ဟိုတောက်သတိပေးဆုံးမလောက်တဲ့အဆင့်ပဲရှိတယ်ထောင်ချတာတော့တော့တစ်ခါမှကြုံမှုသေးဘူးဟာအဲ့တော့အဲ့လိုဖြစ်သွားတဲ့အချိန်မှာသူတို့အိမ်တော်ရေးရောအချိန်နေအဆင့်ပြသူတို့အိမ်တော်ရေးရဲ့အဆင့်ပြမှုလားတချို့ကြောင့်လည်းကွဲသွားတယ်တချို့ကြောင့်လည်းကွဲတယ်ဟိုကွဲတာဆိုတော့ကျွန်တော်မြင်တာမိသားစုတစုပဲရှိပါတယ်ဗောနော်တန်သူမှလည်းသူဆိုလို့ရှိရင်ခလေး၄ယောက်တောင်ရှိတယ်။အော်။သမီးမင်းကလေးတွေပဲ။၄ယောက်တောင်ရှိတယ်။အဲ့တော့ तू ကဒီစစ်တီကဒီစစ်တီပဲပြောမှာတော့ဒါ तू ဆိုလို့ရှိရင်ကျွန်တော်လေးစားရတဲ့လူတစ်ယောက်လည်းဖြစ်တယ်ဗျ။သူဆိုရင်ဒါဒါရိုးရိုးရှင်းတဲ့လူတစ်ယောက်လည်းဖြစ်တယ်။မှန်မှန်ကန်ကန်တိတိကျကျပဲ तू ကလုပ်တတ်ပါတယ်။ဟိုသူရှိရာအကျင့်တွေလည်းကျွန်တော်လည်းအများကြီးပဲပညာယူခဲ့မှုပါတယ်။အဲအဲ့ဒီကွာဘာပြောလဲဆိုတော့ငါခြံကုံစားရှိတဲ့နွားကိုငါပြန်မပေါင်းနိုင်ဘူး။အဲ့လိုတခုံးပဲပြောပြီးတော့အဲ့မိန်းမအပြီးဖြတ်လိုက်တာ။အော်လုံးဝအပြီးဖြတ်ပဲခလေးတွေကိုတော့မပေးဘူးအော်တမီမင်းကလေးတွေဖြစ်တဲ့အတွက်နင်ကြိုက်တဲ့နေရာရှင်းအဲ့ဒီအချိန်မှာဘာပဲဆိုတော့တက်ကလည်းမပေးလိုက်ဘူးဟိုကောင်မလေးကိုအော်ဒါပေမဲ့နှစ်ယောက်လုံးကတော့ဟိုကောင်မလေးဘက်ကအတက်ငယ်တယ်အော်အကောင်လေးဒီကျွန်တော်အကူဘက်ကဒီကိုကြီးဘက်ကတော့နည်းနည်းအတက်ကြီးရပါတော့ဒါပေမဲ့ခလေးတွေကိုလုံးဝမပေးဘူးသူကသူဒီခလေးတွေကိုယနေ့ချိန်ကြီးလဲအဲကျွေးမွေးဆောက်ရှောက်ထားတယ်အဲသူမိဘရင်းနဲ့ပဲထားပြီးတော့သူကောင်းပါတယ်ဖခင်ကောင်တယောက်ပြီးသားပါဟုတ်အဲ့တော့ဟိုဖြစ်တဲ့ဟိုစစ်တီကြတော့ဘာဖြစ်လဲဟိုဖြစ်တဲ့စစ်တီကြတော့လူပြိုစစ်တီကိစ္စကတော့သူလဲတက်ခွဲပဲရောက်တာပဲဟာအချုပ်ထဲမှာတုံးရက်ထားတယ်ပြီးတက်ခွဲကိုပို့လိုက်တယ်ဟုတ်တယ်လားရေးယူပါညာအဲ့ရေးယူတာပါညာဘူးမရှိဘူးစစ်တပ်အကြံအိုက်ဒီဘယ်လိုပြောမလဲစစ်တီတယောက်အဆုံးရှုံးမခံနိုင်ဘူးအဲ့လိုမျိုးအဲ့ဒါကြောင့်ဒီစစ်တီတယောက်အဆုံးရှုံးသွားတယ်ဆိုလို့ရှိရင်ဒီတက်ရဲ့ဘယ်လိုပြောမလဲအင်အားပေါ့တက်ရဲ့အင်အားရောနေတာဖြစ်တဲ့အတွက်သူတို့ကလုံးဝဒီကိစ္စတွေမှာကြီးကြီးကျယ်ကျယ်မလုံးပေါ့ကြီးကျယ်မဖြစ်ဘူးဒီကိစ္စတွေတဲမှုတွေရယ်သူတိုင်အပေါ်တင်လိုက်ပြန်ရင်လည်းသူတို့အထုထောင်းခံရမှာသူတို့ထောင်းခံမှာသူတို့ရဆိုင်မှာဘာညာဆိုတဲ့အတွက်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်ထိန်ချန်ထားတဲ့ဟာတွေဖြစ်တယ်အဲ့ထိန်ချန်ထားမှုဆိုလို့ချင်းကျွန်တော်တို့တက်မှာခုနလိုပေါ့ဟိုအရာရှိအချင်းချင်းပေါ့နော်တိုင်မှုကိုဟိုဘိုးကြီးလောက်တဲ့လူကဘိုးကြီးတက်ထောင်းနိုင်ဆိုတာသူကလည်းလူမှန်ကြီးအဲ့လူကြီးကလည်းလူမှန်ကြီးလူရိုးကြီးအဘိုးကြီးတက်ထောင်းနိုင်ကတိမ်မှုအိမ်မှာဟိုပြောရမယ်ဆိုရင်တော့ပြန်ပြောရမယ်ဆိုရင်တော့ဟိုအဲ့နေရကျွန်တော်ဗိုလ်ကြီးတာကင်းမှုကျွန်တော်ဆီနီယာရဲဘော်ကြီးကွာနဲ့တာကင်းမှုကျွန်တော်တနက်ကိုလာယူရတာကျွန်တော်မသိဘူးကျွန်တော်လည်းအဲ့တော့ဒီဝရိယကောင်းဝရိယကောင်းနဲ့ကျွန်တော်ကင်းချက်မဟုတ်ဆိုတော့ကျွန်တော်အိမ်နေလိုက်တာကျွန်တော်တာကင်းမှုတိမ်မှုကိုအဲ့တိမ်မှုအိမ်ကိုအဲ့ဒီတနက်နောက်သွားပြစ်တာအဲ့ဒါတော့မှပဲတိမ်မှုကမတိုင်ရဘူးသူ့ရဲ့အပြစ်ဘလို့ရှိလဲတော့မသိဘူးအဲ့အဲ့လိုမျိုးကြီးအဲ့လိုမျိုးတွေဟိုတက်မှာရှိတာပေါ့ကြုံမှုတယ်အဲ့ဒါပေါ့တိုက်တယ်ရှိဟောဟောဟောနောက်တစ်ခုကညီရဟိုကိုတို့လည်းကြုံမှုတယ်ညီရလည်းကြုံမှုမှာပဲဒီမွေးစေဝါမှုမွေးစေဝါမှုဒီအရာရှိဖြစ်ဖြစ်အခြားအဆင့်ဖြစ်ဖြစ်ဟုတ်အဲတုံးတဲ့ကိစ္စတို့ပြီးမှောင်ခိုလောက်တာအဲ့လိုရှိဘူးလားမွေးစေဝါနဲ့ပတ်သက်ပြီးတော့မွေးစေဝါနဲ့ပတ်သက်ပြီးတော့ကျွန်တော်လည်းရှိတယ်အဲ့ဒါတော့ရှိတယ်ညီတော်မှာပဲညီတော်မှာညီတော်မှာညီရင်ဆိုင်မွေးစေဝါမွေးစေဝါနဲ့ပတ်သက်လားတော်တော်များများအီးကိုဒီဝါးရာစီရမွေးစေဝါတုံးရများဂျီ3တွေဟုတ်ကဲ့ဂျီ3ရောဂျီ2တွေရောဟာအော်အော်အော်ဟုတ်တယ်ရောရာစီပိုင်းရာစီငယ်ရာစာအကုန်တုံးရများဟာအဝယ်ရာအစပြူရာအစမီနီလေးကဝယ်ရတယ်ဟာအဲတင်ငန်းကြီးတော့ဆိုအဲဒီဟိုဘက်မှာကာစီနိုရောဖွင့်ထားစီအဲကာစီနိုရောမှာကိုတွားဝယ်တွားဝယ်မှာတွားဝယ်ပြီးတော့ကိုခါမှာကိုစုဟွန်းပြီးပါတော့အဲဆေးရီကြောင်ဆေးရီကြောင်ပြီးတော့အမအောက်ရေးဖို့တွေသူထောင်းတာကြီးလည်းပါရရှိတယ်အဲ့ဒါတွေကအများကြီးပဲအညီလေးလိုဝယ်ခိုင်းတာရှိတယ်ညီလေးကိုကျွန်တော်ကိုယ်တိုင်တော့ဝယ်ပေးဘူးလေဝယ်ပေးဘူးလေဘာတူလဲဘာတူလဲအရာရှိဘူးလေအဲဘိုးကြီးစစောလင်းဆိုတာဘိုးကြီးစစောလင်းဘိုးကြီးစစောလင်းဝယ်ပေးဘူးတာကစစ်ပေါင်းဘူးတစ်ခေါက်အဲတသိန်းနဲ့နှစ်ပေါင်းဘူးတစ်ခေါက်ဘယ်ရလဲဘယ်တက်ကလဲအတင်ငန်းညောင်းပြူညီနောင်ပြူပါတင်ငန်းညောင်းပြူပါညီနောင်ပြောကြည့်သူကသူကဥစားပေါ့မလုံးတူဟိုမွေးမြူမွေးမြူကန်ထားတာမွေးမြူမွေးမြူကန်မြူညောင်းตัวอ๋อเอาซอซอลินซอซอลินเออซอซอลินเตี่ยวเนาะเมียนไลน์เมียนไลน์ยีมาหมดป่าวจีตรีได้ตัวเลยจีตรีซะโบจอกตันนะโบจอกตันไทยเลยบดุเลยบูยอันตันไทยอันตันไทยอันตันไทยอ่าพี่เนาะโบจอกตันไทยตัวเลยหมอกยาซี่อ่ะตีว่าเราจ่าว่าเลยบูยยาไปอูอ่าดีขอเรียกซะอกอกตัวละไอ้มาเลย
အကြော်တယ်လို့ရတယ် IC တို့ပြပါလေဟာသူတို့တွားလိုက်အများအားအဲသူတို့တောက်ကြအဲ့တယ်မှာ IC ရမြင်ပါအော်ရမတယ်ရမတယ်ဟာမြင်ပါတော့ဟာအဲ့ညီလေးရောဘယ်လိုကြုံမှုလဲကြုံမှုလဲကြုံမှုရဲ့ဆိုတာဒီကျွန်တော်တို့904မှာလဲအရာရှိတယောက်သူကြတော့လဲတဟားတောက်တာအဲအဲ့အရာရှိနာမတော့မေ့နေလို့ပေါ့နော်အဲသူနဲ့ကတော့ဒီစေးတုံးနဲ့ဘာညာကွေးကွေးတော့ကျွန်တော်တို့မြင်မှုတယ်ကြားလာကြားနေရတာဟုတ်သူကသူတရင်ကတအားကြီးပြန့်လုံးတယ်အဲအဲ့တခုတော့ရှိတယ်နောက်ပြီးတော့ကိုကိုတိုင်ကိုတွေ့ဆိုလို့ရှိရင်တင်ငန်းကြီးတော်ပြွားမှာအခုနဗိုလ်ကြီးစောစောလွင်လုံးနဲ့အဲလုံနေတာအကင်နေတာတွေနောက်ပြီးတော့ကျွန်တော်တို့သူနဲ့ပတ်သက်ပြီးတော့ဒီဘယ်လိုပြောမလဲဆိုတော့ဒီအချားစင်းနေရတာပေါ့နော်အချားစင်းနေသူစေးတော့လာရင်တိတာတယ်ဗျာတအားတိတာတယ်ဘယ်လောက်တိတာလဲဆိုတော့ကျွန်တော်ချားစင်းကိုတအားနှိပ်ကွတာတကောင်းကျော်အချိန်မိအချိန်ရှိကင်းနေလဲထားစစ်လို့စစ်လာစစ်လို့စစ်စစ်ပြီးွားလို့ရှိရင်လူတယောက်ကိုကင်းစစ်တယ်ပေါ့နော်ဟိုစစ်သားတိုင်းလည်းတိပါတယ်ကင်းစစ်တယ်ဆိုလို့ရှိရင်အဲဒီစစ်တီစစ်တီအပြစ်ရှိရင်ရှိတယ်အဲ့ရင်အဲ့နေတယ်ဒါမို့တနဟိုဘာလို့ရင်လုံနေတယ်သူထက်ရင်ရေးတယ်မှာပေါ့မှတ်ချက်တယ်မှာစာအုပ်ထဲမှာ तू အဲ့လိုမဟုတ်ဘူးအဲ့ဒီလူတယောက်အဲ့ဒီကင်းသားတယောက်ကကင်းငိမ်မပြီးမချင်းနောက်ကင်းသမားလှဲ့ရင်လဲသွားမယ်သူစကားပြောလို့မစိုးဘူးမစိုးဘူးစကားကအားပြောတာချက်မမရဘူးစကားတစ်ခါပြောပြီးဆိုရင်၄နိုင်လောက်ကောင်းကောင်းသူပြောနိုင်တယ်အဲ့ဆေးဆွဲပြီးသွားရင်တော်တော်ကြောင်ပြီးပြီးတော့စကားလာပြောတာအပြောရင်လက်ကပါလေအဲ့လိုကြီးလက်ကပါလေတော်တော်နှိပ်ကွတာအဲ့တနက်တင်တနက်ရီယူတော့တနက်တင်ထုတာတွေအားစအချို့ရဲဘော်ကခေါင်းကြီးကွယ်ထိတ်ကြီးကွယ်အဲ့လိုကြောင်တော့ဘူးသူပစောက်ကြောင်အာကဲအဲ့တော့အဲ့ဒီဟာကိုသူ့အထက်ကဒီ G1 တော့ထား G2 ဆိုတာပလင်းသူဘူးဆိုထားရတော့ဒီ G1 တော့ဒီ viewer မှုတော့မသိကြဘူးလားအဲ့သိတယ်တိုင်တယ်လေကျွန်တော်တို့ချားစင်းနေတိုင်တယ်ချားစင်းနေတိုင်လို့ရှိရင်ညီလေးကိုရင်းနဲ့ပြီးသွားတယ်သဘောပေါက်မှာအဲ့လိုမျိုးကျတော့ပြီးလို့ရှိရင်ကိုတွေပဲပြန်ထောင်းခံရတယ်ဆိုတော့မတိုင်ရကြတော့ဟောအဲ့ဒါကြောင့်ဘသူမှလည်းဟိုရေနှုတ်ပိတ်လောက်နေပဲနေကြတာသူတို့ viewer အရာရှိတွေဘလောက်ပဲဆိုဆိုးသွမ်းနေပါလေဆိုးသွမ်းနေရေဘော်တွေဘလောက်ဆိုးသွမ်းနေမှာဆိုးသွမ်းနေပါဘာဖြစ်မှမသိကျွန်တော်တို့ကိုယ်တွေဒီလက်ရုပ်အဖွဲဆိုရင်ဘာပဲလုပ်လဲလုပ်လဲလုပ်လဲတတိမောင်ရီတကူဦးသားတွေလုပ်လုပ်တဲ့ဥသားကအပြစ်တွေယူတာအကြီးချဲပြန်တယ်အဲ့လိုလက်တိလက်မောင်းနေတော့ဆက်ဆက်အဲ့နောက်ကျွန်တော်ဒီရေဘော်တယောက်လည်းအဲ့အဲ့တိုင်ပေါ့ကျွန်တော်အဲ့ဆက်တွေရေဘော်တယောက်လည်းအဲ့တိုင်ဘာဒီကောင်မူးနေလို့လားမသိဘူးအဲ့တော့ပိုင်းနားရရပြီတော့ညီကြီးဘောကလက်ထောက်မဟုတ်ဘူးထားပြီးတော့ခြေလုံးလေးကိုရိုက်တာခြေတလုံးလေးဆိုပုတ်တော့ပုတ်အဲ့လိုတမအချက်60 80လီပါတော့ရိုက်တာ